ပတ်ဆက်ချီပြီးပြန်မဆက်တဲ့နင်တို့တွေစီကိုပဲတဲ့လာတယ်ပေးပါပြီအဲ့ဒါပေးအောင်ပေးပါကြောက်ပေးခြင်းဒီမပေးငါဘီယာထိုးပြီးဆွဲဖျဲပါနော်ရိုက်ပေါက်ချေးရွာရဲ့ချစ်ချစ်ရဲ့အုံးလေးလူပြိုင်ပွဲစတင်ကျင်းပပြီးဖြစ်ပါတယ်ခင်ဗျာဝါဘူးရွာသားအချင်းချင်းအားလုံးချစ်ချစ်ခင်ခင်နဲ့ပဲနိုင်ရသွားတဲ့အသင်းကတော့တောင်းကြီးတော့ညီမ3ယောက်ပါတဲ့အသင်းပဲဟေးအဂျပန်ပြန်လာပြီဟေးဂျပန်သွားတာဟုတ်ကောဟုတ်လားအိုင်တော့နဲ့တွေ့ရသေးရဲ့ဖေးအိုင်တော့ငါရဲ့နိုင်ငံတကာအတွေ့အကြုံရဒီရွာမှာဂျင်ကန်းလေးပွင့်ကောင်းမှာချင်းမရေးကြည့်တာခင်လေအစပဲထိုင်လို့လားခင်လို့ခေါ်တာလက်တော့ဟုတ်ကြီးသားလေမနေညာတော့ချက်ကုန်ကျုပ်တို့တွေအိုးပြီးပါလို့မင်းတို့3ယောက်ဆိုဒီညီမ3ယောက်ကိုယူရမယ်ပြူကြီးပူပူနွေ့နွေ့တော့ပြူလားပူလားရေခဲစီလားပြောင်းလို့လားစမ်းကြည့်နမ်းကြည့်အရင်မထိနဲ့ကိုလူဟွန်းတော့ဒါပဲနွေမိုးဆောင်ပေါင်းကြည့်မှအကြောင်းသိမယ်အားလုံးဂျပန်ပြန်တကောင်အေးခုတွေကိုဖားကောက်ခိုင်းရတယ်ငါးနိုင်ခိုင်းရတယ်စက်ပယူမရှိကောင်မကြီးရောပါငါသားကိုချက်လို့ယူလာလားခိုင်းဖို့ယူလာလားပြောစမ်းမအောင်ယောက်ျားနဲ့ငါတွဲမစားရယောက်ျားတဲ့နွားမတနာရအကြောင်းများဖြစ်ကြတော့ကျေစင်မြနိုးတန်းစင်ဇူလိုင်ရွှေတွေလင်းလက်ရွှေစင်ရမင်းယူလို့ရလကောင်ခန္ဓာယူပြီးဦးနေဆူရှိမှာယူနီအီကူမှာမီကူကြီးဆူရှိတို့လည်းပြတာပို့အမြောက်ဝေးဖို့ပါကြီးနေမဆိုးကြီးလက်ကအများဆုံးလွတ်မြောက်ပါစေလွတ်မြောက်ခြင်းအောင်ရွာနာရွာမျက်မစားဆိုတဲ့စကားပုံတော့ခတ်ပြီးလိုပဲတာတာကိုဆွဲငါတို့လင်တွေကထောက်ပြန်နေရပဲဖြစ်ရမယ်ဒီကျမ်းမာရေးမှုနဲ့နင်တို့လင်းနဲ့ညှိနေတာကျန်နိုင်မှုကဘာတူတော့ကျမပါအဲ့3ယောက်နဲ့ဘယ်ကောင်နဲ့ဖြစ်နေရလဲပြော3ယောက်စလုံးကတော့တယောက်တစ်မျိုးစီကောင်းကြပါ